ကဘာကျော်ပုဂ္ဂိုလ်တွေမှာတူတာပါရှိတယ်။မက်ဒေါနာ၊အယ်တန်ဂျွန်၊ဂျနီဖာအန်ဒါဆန်၊နော်မီကမ်ဘယ်၊ပေါ်ယဟန်မင်းကြီးနဲ့ရော်ဘီဝီလျံတို့မှာအဖြေတွေအမျိုးမျိုးရှိနိုင်ပါတယ်။ဒါပေမဲ့အဖြေတစ်ခုကတော့သူတို့အားလုံးကားတိုင်းကိုဝတ်ဆင်ကြတာပါပဲ။ဒါဟာမမပါဘူးတကယ်ပဲလူတွေဟာဒီနေ့လဝကတိုင်ကိုငကတ်မှာလက်ကောက်မှာကော်လံကောက်တွေမှာဝစ်ဆင်ကြတယ်ဆေးမင်ကြောင်ထိုးကြတယ်လို့တောင်ထင်တယ်ဒါပေမဲ့အများဆုံးမြင်ရကြတာကတော့တယောက်ယောက်ရဲ့လေဘဲမှာရွှေကားတိုင်လေးငွေကားတိုင်လေးတစ်ခုဖြစ်ချိတ်ဆွဲထားတာတွေ့ရတယ်တခါတလေတစ်သားကားတိုင်လေးတစ်ခုဒါမှမဟုတ်တစ်သားကားတိုင်တစ်ခုဆွဲထားတာတွေ့ရတယ်ဒါလည်းဘာမှမမပါဘူးဒါပေမဲ့ကားတိုင်ဆိုတာတက်ဖြတ်ချင်းကိုပုံဆောင်တာကြောင့်ဒီလိုကားတိုင်ဝစ်ဆင်တာဟာအံ့ဩစရာတော်တော်ကောင်းတယ်လို့ခမားတို့လေးလေးနက်နက်စဉ်းစားဖို့ပါဒလားဒါဟာကျွန်တော်လှုပ်ထားတဲ့တိတ်ကောင်းတဲ့ကြိုးစဉ်တစ်ခုဖြစ်တယ်ဒီနေ့ခမားတို့ဝင်လာတဲ့အချိန်မှာဓာကြီးကိုဆွဲထားပြီးခမားတို့နှုတ်ဆက်မယ်ဆိုရင်ခမားတို့ဘယ်လိုခံစားရမလဲဒါမှမဟုတ်လေဘင်းမှာရက်စစ်ကလထိုင်ကြီးတစ်ခုဆွဲထားခဲ့ရင်ဘယ်လိုခံစားကြမလဲကားတိုင်ဟာလူတက်တဲ့နီးတစ်ခုဖြစ်ပြီးအလွန်ရက်စက်ကြမ်းကြုတ်တာကြောင့်ရောမလူမျိုးတွေရတော့ AD 339မှာနောက်ဆုံးဖြတ်သိမ်းခဲ့ပါတယ်ဒါဆိုဘာကြောင့်လူတွေကားတိုင်ကိုဝတ်ဆင်ကြတယ်လဲကားတိုင်ဟာခရိယန်ဘာသာတရားရဲ့တစိ့ပုံစံမျိုးဖြစ်တယ်ခရစ်ဝင်ကျမ်းတွေရဲ့သုံးပုံတစ်ပုံဟာယေရှုရဲ့အသေခံခြင်းအကြောင်းတွေပါရှင်မာကုခရစ်ဝင်ကျမ်းတစ်ဝက်ဟာယေရှုအသေခံခြင်းအကြောင်းတွေဖြစ်တယ်ကျန်သေးတဲ့ဓမ္မတိကျမ်းအများစုဟာသူဘလို့အသေခံတယ်ဆိုတာကိုရှင်းပြထားတာပါခရိယန်အသင်းတော်ရဲ့အမှုတော်ဗဟိုချက်ကတော့ယေရှုရဲ့အသွေးသွင်းခြင်းနဲ့ချိုးဖဲ့တော်မူသောကိုယ်ခန္ဓာတော်အကြောင်းတွေပါပဲ။ဘာကြောင့်လဲ။တိုင်းနိုင်ငံအပေါ်ဩဇာရှိခဲ့တဲ့ကဘာကြီးကိုပြောင်းလဲစေခဲ့ကြတဲ့ခေါင်းဆောင်အများစုကိုသူတို့အသက်တာများရဲ့ဩဇာတက်ရောက်မှုအတွက်တတိရကြတယ်တခြားဘယ်သူထက်မဆိုကမ္ဘာတမိုင်းကြောင်ကိုပြောင်းလဲစေခဲ့တဲ့ယေရှုခရစ်ကိုသူ့အသက်တာထက်အသေးခံခြင်းအတွက်ပို့ပြီးသတိရကြတယ်။ဘာဖြစ်လို့ယေရှုရဲ့အသေးခံခြင်းပေါ်ဒီလိုစိတ်ဝင်တစားရှိကြတာလဲ။သူ့ရဲ့အသေးခံခြင်းနဲ့မာတူရာတူဒါမှမဟုတ်စစ်သူရဲကောင်းတူသေခံခြင်းတို့ခြားနာချက်ကဘာလဲ။ဘာဖြစ်လို့အသေးခံခဲ့တာလဲ။ဘာကိုရရှိစေခဲ့တယ်လဲ။ဘာလို့အရေးကြီးရတာလဲ။ဘာအတိတ်ပဲရှိတယ်လဲ။ဓမ္မတိကျမ်းထဲကဒီဖော်ပြချက်လေးတစ်ခုကတော့ကျွန်တော်တို့အပြစ်အတွက်ယေရှုအသေးခံခဲ့တယ်။ဒါကဘာလို့ဆိုလိုတာလဲ။ပြီးတော့ဒီနေ့ညမှာခမားတို့အသက်တာကျွန်တော်အသက်တာ ਨੇ ဘလို့ဆက်ဆက်နေပါတယ်လဲ။ယောဟန်ခန်းကြီး3အငယ်16ဒီကျမ်းပိုက်ဟာကျမ်းစာတအုပ်လုံးရဲ့တဲ့င်းစကားကိုအကျဉ်းချုပ်ဖော်ပြထားတဲ့လူတိအများဆုံးတန်းပိုက်ဖြစ်ပါတယ်ဖျားသခင်ဤသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထာဝရအသက်ကိုရစေခြင်းကဖျားသခင်သည်မိမိ၌တပါးသီးသောသားတော်ကိုစွန့်တော်မူသည်တိုင်အောင်လောကီသားတော်ကိုချစ်တော်မူ၏ဘာလို့ယေရှုအသေးခံတယ်လဲဆိုတဲ့မိကွန်းအဖြေကဖျားသိမ့်ကိုချစ်လို့ပါပဲဒါဆိုပြဿနာကဘာလဲတခါတလေလူတွေကကျွန်တော်မှခရိယန်ဘာသာကိုမလိုအပ်ပါဘူးကျွန်တော်တကယ်ကိုပျော်ရွှင်နေတဲ့သူပါကျွန်တော်ဘဝပြည့်စုံပါတယ်လူတွေပေါ်ကောင်းအောင်လဲကြိုးစားတယ်ဘဝကောင်းတစ်ခုပါလို့ပြောတတ်ကြတယ်ဓမ္မတိကျမ်းအရလူသားတိုင်းကိုဖျားရဲ့ပုံတံတော်နည်းအညီပန်းစင်းထားတယ်ဆိုတာဟာမှန်ကန်ပါတယ်ဒါကြောင့်လူသားတိုင်းကောင်းတဲ့မွန်မြတ်တဲ့အရာလေးတွေရှိကြတယ်တခါတလေလူတွေကခရိယာမဟုတ်တဲ့အလွန်ကောင်းတဲ့လူတယောက်ကိုငါသိတယ်လို့ပြောကြတယ်မှန်ပါတယ်တနည်းပြောရရင်လူတွေဟာအံ့ဩဖို့အလွန်ကောင်းပါတယ်ဘာလို့လဲဆိုရင်ဖရာရဲ့ပုံသဏ္ဍာန်တော်နဲ့အညီပန်းစင်းထားလို့ပါဒါပေမဲ့တခြားတစ်ဖက်ကိုလည်းကြည့်ကြရမယ်အမှန်ပြောရရင်ကျွန်တော်ဘုရားမှာအမားရရှိတယ်ဆိုတာဝန်ခံပါတယ်ရှုပ်ကုန်ပါတယ်ယောမအခန်းကြီး3အငယ်23ကိုအတူကြည့်ကြရအောင်ပေါလုကဒီလိုရေးထားတယ်
လူအပေါင်းတို့သည်ဒုစရိုက်ကိုပြု၍ဖျားသခင်ရှိတော်၌အတရေပြတ်ကြပြီအစမှာဘသူတွေလဲအားလုံးအပြစ်ပြုကြတယ်လို့ပေါလုကပြောထားတယ်ကျွန်တော်အမားလုံးမိတယ်ဆိုပြီးဝန်ခံဖို့အရန်ခက်ခဲပါတယ်အမားလုံးမိတဲ့အခါမှာမှားပါတယ်ဆိုတဲ့စကားလုံးကလယ်ဘင်းမှာတင့်နေတယ်လို့ပါပဲကျွန်တော်မှားတယ်လို့ပြောဖို့အလွန်ခက်ပါတယ်ကျွန်တော်ဇနီးကတခါတော့တော်တော်လေးကောင်းပါသူကျွန်တော်စီတင့်တော်တဲ့မွေးနေ့ကတည်းကပို့ပေးခဲ့ပါတယ်ဇနီးတွေကိုခြေလန်းသုံးလန်းနောက်ချန်ထားခဲ့ပြီးကုံချောက်အပြစ်ပါဈေးဝယ်တွန်းလဲတဲ့စီကိုတောင်တန်းတွေတစ်လျှောက်တွန်းလာတဲ့လူတစ်ယောက်ရဲ့ပုံတစ်ခုပါကားစီကိုပြန်ရလမ်းဟာဒီလမ်းပဲဆိုပြီးဆွဆွမြဲမြဲနဲ့ပေါ်လူဟာသူမှားတယ်လို့ဝန်မခံနိုင်ရှာသေးပါဘူးလို့ရေးထားပါတယ်ကျွန်တော်ဟာစင်ကြေတွေပေးဖို့အမြဲကြိုးစားသူပါသူတစ်ပါးကိုအမြဲအပြစ်တင်တတ်သူပါမိမကိုမကြခဏပေါ့ကားနစီတိုက်မိပြီးရင်မောင်းနေထွက်လာတဲ့အခါဘသူအမှားလဲဆွေးနွေးချိန်မှာချက်ချင်းတုံ့ပြန်ပြောဆိုကြတာကတော့ဥပဒေရေးရာနဲ့တခြားအကြောင်းအရာတွေပြောမယ်မထင်ဘူးလှုပ်ဆောင်ဖို့တာဝန်နဲ့တခြားအရာတွေပြောမှာမဟုတ်ဘူးဒါပေမဲ့ပေးမဲ့ဖြေကတော့စိတ်မကောင်းပါဘူးဒါကျွန်တော်အမှားပါဆိုတဲ့အရာတွေမဟုတ်ပဲစင်ကြေမျိုးစုံပေးကြပါလေအာမခံကုမ္ပဏီကိုလူတွေပို့လိုက်တဲ့ယင်ထိခိုက်မှုအာမခံကြီးတောင်းခံလောမှာတဘာဝမကြတဲ့အကြောင်းပြချက်တွေနဲ့ရှင်းလင်းထားတာတွေ့ရပါလေလူတယောက်ကဒီလိုရေးတယ်အိမ်ပြန်လမ်းမှာအိမ်တိန်နဲ့မှားပြီးမောင်းဝင်ခဲ့ရာအဲ့ဒီမှာမရှိတဲ့တစ်ပင်တပင်နဲ့ဝင်တိုက်မိခဲ့တာပါတဲ့တခြားတယောက်ကဒီလိုရေးပြန်တယ်အဲ့ဒီကဘယ်သွားမယ်ဆိုတာအချက်လည်းမပေးဘဲနဲ့ကျွန်တော်ကားကိုဝင်တိုက်သွားတယ်တဲ့နောက်တယောက်ကအဲ့ဒီလူကလမ်းမတစ်ခုလုံးမှာပြည့်အောင်မောင်းနေတာကျွန်တော်သူ့ကိုမတိုက်ခင်အချိန်ချင်းကွေ့ဆောင်ခဲ့ရတယ်တဲ့နောက်တယောက်ကျတော့ကျွန်တော်ကားကိုမောင်းလာတာနှစ်ပေါင်း40ရှိခဲ့ပြီကားမောင်းရင်အိပ်ပျော်တဲ့အချိန်ဒီလိုရင်တိုက်မှုဖြစ်တာပါတဲ့နောက်တယောက်ကျပြန်တော့လမ်းကူးတဲ့သူကဘယ်သွားရမှန်းမသိတာနဲ့ကျွန်တော်သူ့ကိုတိုက်လိုက်တာပါတဲ့နောက်ဆုံးအနေနဲ့လူတယောက်ကတော့လမ်းဘေးကိုကားဆွဲချရင်ရောက်ခမကြီးကိုကြည့်လိုက်ရအဲ့ဒီရေကာတာစီဥတီမီသားဖြစ်သွားတယ်ဒါပေမဲ့ပေါ်လူကတော့အမှန်မှကျွန်တော်တို့အားလုံးမှားကြပါလေအားလုံးဟာဒုစရိုက်ပြုကြတယ်တဲ့ဒုစရိုက်ပြုတယ်ဆိုတာပါလေတခါတလေလူတွေကငါဟာအသက်တာကောင်းမှအသက်ရှင်နေတယ်ဒါဟာကျွန်တော်တို့ကကိုကိုကိုဘသူနဲ့နှိုင်းရှင်တာလဲဆိုတာနဲ့အဆိုင်ပါတယ်မတူတဲ့ဆန်နှုန်းအစင်းတက်မှတ်ချက်တွေအများကြီးရှိပါတယ်။ကန္နာတိုင်းမှာဒီလိုပါပဲ။အားကစားမှာလည်းဒီလိုပါပဲ။အရင်ဘက်ကကျွန်တော် squash ကစားရတာကြိုက်တယ်လို့ပြောခဲ့ပူပါတယ်။တော်တော်လေးပုံမှန်ကစားဖြစ်ခဲ့ပါတယ်။အမှန်မှကစားတဲ့အချိန်နဲ့ကစားခဲ့တဲ့နှစ်အရေတွေ့ရဆိုတကယ်တော်တဲ့နေသူပါ။တကယ်ကြတော့ကျွန်တော်မတော်ပါဘူး။ကိုကိုကိုအပျော်တန်း squash ကစားသမားတယောက်အဖြစ်သတ်မှတ်ရမှာဖြစ်တယ်။ကျွန်တော်ထက်ပိုပြီးတော်တဲ့လူအများကြီးရှိတယ်လို့ကျွန်တော်ထက်ပိုပြီးအများကြီးဆိုးတဲ့သူတွေလည်းရှိပါတယ်။တခါမိတ်ဆွေတယောက်နဲ့ကစားဖို့စီစဉ်ထားပါတယ်။ကျွန်တော်ရောက်သွားတဲ့အခါနည်းနည်းစောနေတယ်။လူကြီးတယောက်ရောက်လာခဲ့တယ်။ကျွန်တော်ထက်15နှစ်လောက်ကြီးပြီး56ပေါင်လောက်ပိုလေးသူတယောက်ပါ။ "तू ကတပွဲလောက်ကစားကျင်လား"တဲ့။ကျွန်တော်လည်းမိတ်ဆွေရောက်လာဖို့10မိနစ်လိုသေးတာမို့ကစားတာဘောလို့ပြောလိုက်တယ်။ "तू ကအဲ့လောက်ဆိုကျွန်တော်အတွက်သွေးပူဖို့လုံလောက်ပါပြီ။ကွင်းကိုသွားကြစို့"လို့ပြောပါတယ်။ဒါနဲ့ကွင်းထဲရောက်တော့သူ့ကိုစပေးဖို့ရိုက်ခိုင်းပါတယ်။ကျွန်တော်သူ့ကိုအနည်းဆုံးဘောလုံးရိုက်မိအောင်အခွင့်အရေးပေးခြင်းလို့စပေးဖို့ရိုက်ခိုင်းတာပါ။သူဟာလုံးလုံးကန်ကောင်းသွားခဲ့တယ်။လေထဲမှာဘောလုံးမြောက်သွားပြီးကွင်းရဲ့တောင်ထဲကိုတက်တက်ကျသွားတယ်။တစ်တုံညကောင်းပါလေ။ကျွန်တော်သူတမတ်ရသွားတာတော်တော်လေးကျေနပ်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူတမတ်မှမရရင်ရှက်စရာဖြစ်နေမှာမို့လို့ပါ။ပြီးတော့သူကတခြားဘက်ကိုပြောင်းပြီးနောက်တလုံးရိုက်ချပြန်တောင်ထဲမှာပဲကျလာတယ်။အဲ့ဒီလိုမျိုးရိုက်ချက်တွေနဲ့တပွဲလုံးကျွန်တော်ကိုပညာပြတော့တာပဲ။ကျွန်တော်ကတော့ပြေးရလုံးလို့ချွေးတွေရွှဲကုန်တယ်။သူကကွင်းလယ်မှာပဲရက်ပြီးတစ်ချက်တစ်ချက်ရိုက်လိုက်တယ်သူဘာလို့ကျွန်တော်ထက်56ပေါင်လေးတာလဲဆိုတာချက်ချင်းသဘောပေါက်သွားတယ်သူလုံးဝမလှုပ်ရှားခဲ့ဘူးသူဟာကျွန်တော်ထက်အများကြီးတော်ပါတယ်ကိုမတ်တုံညကိုမတ်တုံညကိုမတ်တုံညနဲ့နိုင်ပါတယ်တကယ်တော့ तू တိတ်မတော်ပါဘူး तू ဟာကလပ်အသင်းကစားသမားကောင်းတယောက်နဲ့ကစားရင်တမတ်တောင်ရမှာမဟုတ်ဘူးပြီးတော့ကလပ်ကစားသမားကောင်းတယောက်ကနိုင်ငံတကာကစားသမားတယောက်နဲ့ကစားရင်တမတ်တောင်ရမှာမဟုတ်ပါဘူးတခါကျွန်တော်တို့ကလပ်မှာ squash လာကစားတဲ့ကြေးစားထိတ်တန်းကစားသမားနှစ်ယောက်ကိုတွေ့ဘူးပါတယ်ဒီမှာလာပြီးလေ့ကျင့်ကစားတာဖြစ်တယ်အမလေးဒါ squash ဆိုရင်ငါတို့ကစားနေတဲ့ဟာကို squash လို့မခေါ်သင့်ဘူးလို့ပဲတွေးမိတယ်ဘာလို့လဲဆိုတော့အစင်အမျိုးမျိုးရှိလို့ပဲအဲ့ဒီလိုပါပဲကိုချင်းတရားနဲ့ဝိညာဉ်ရေးရမှလည်းအဲ့ဒီတိုင်းပဲလွန်ခဲ့တဲ့နှစ်အနည်းငယ်ကဒီဖျားเจ้าရဲ့
ဖုန်းတော်ကြီးဟာအခုအသက်80ကျော်နေပြီဖြစ်တဲ့ဂျွန်ခေါလင်းမှာဂျွန်ဟာခမည်းဘုရားမှာစုံတွဲဖို့မျှော်လင့်ဘူးတဲ့နှစ်လိုပွဲကောင်းပြီးဆွဲဆောင်မှုရှိဆုံးဖခင်ကိုအကြီးညိုဆုံးအနှိမ့်ချဆုံးပုဂ္ဂိုလ်တစ်ပါးဖြစ်ပြီးစံစာရှင်းပြရမှာလေအလွန်တော်သူတယောက်ဖြစ်တယ်သူမှာဒီကြမ်းချက်ကိုရှင်းပြတဲ့နီလန်းတစ်ခုရှိတယ်တခါတလေခရိုင်ရိုင်းလူငယ်တယောက်ကသူ့စီလာပြီးကျွန်တော်ကောင်းကောင်းတက်ရှင်နေတာပါလိုအပ်ချက်ဘာမှမရှိပါဘူးလို့ပြောတဲ့အခါဂျွန်ကဒီဥပမာကိုသုံးလို့ရှိပါတယ် तू ကဒီနိုင်ငံပေါ်မှာအသက်ရှင်ခဲ့ဘူးသူတွေရဲ့အကျင့်တရားချိန်ဝင်တတ်မှတ်ချက်တစ်ခုထားတယ်လို့ဆိုကြပါတော့အဆိုးဆုံးလူကအောက်ဆုံးမှာအကောင်းဆုံးလူကအပေါ်ဆုံးမှာအခုခမည်းအနေနဲ့ဘသူ့ကိုအောက်ဆုံးမှာထားမလဲလို့ပြောတော့သူတို့ကအဒော့ဖ်ဟစ်တလာဒါမှမဟုတ်စတာလင်ဒါမှမဟုတ်သူတို့အလုပ်ရှင်လို့ပြောတတ်ကြပါတယ်ပြီးတော့အခုအသက်ရှင်မှုတဲ့လူတွေတဲ့ကအကောင်းဆုံးပုဂ္ဂိုလ်ရောလို့မေးတဲ့အခါမာသာထရီဇာဒါမှမဟုတ်သူတို့အမေဒါမှမဟုတ်တယောက်ယောက်ကထိတ်ဆုံးမှာရှိမှာပဲလို့ဖြေကြတယ်ဆက်ပြီးတော့ဂျွန်ကဒါဆိုရင်ကျွန်တော်တို့အားလုံးဟာဒီအပေါ်နဲ့ဒီအောက်ကြားတနေရာမှာရှိတယ်ဆိုတော့ခမားတဘောတူမယ်ထင်ပါတယ်တဲ့။ तू ဟာအင်မတန်နှိမ့်ချတဲ့သူတယောက်ပါ။ तू ကကျွန်တော်တော့ဒီအောက်နားလောက်မှာခမားကတော့ဒီအပေါ်နားလောက်မှာဖြစ်နိုင်တယ်လို့ပြောတယ်။အဲ့ဒီလူကလည်းခေါင်းညင်ပြီးဖြစ်နိုင်ပါတယ်လို့ပြန်ပြောလိုက်။ဒါနဲ့ဂျွန်ကပဲဆက်ပြီးတော့ဒါဆိုရင်စံချိန်ကဘာဖြစ်မယ်လို့ခမားထင်တယ်လဲလို့မေးလိုက်တယ်။အဲ့ဒီလူကမျက်နှာချက်ပဲဖြစ်လိမ့်မယ်ထင်တယ်လို့ပြောတယ်။ဂျွန်ကမဟုတ်ပါဘူး။ဒီကြမ်းပိုက်ကိုကြည့်ပါလို့ပြောတယ်။လူအပေါင်းတို့သည်ဒူးစရိုက်ကိုပြု၍ဖျားသခင်ရှေ့တော်၌အတရေပြတ်ကြပြီ။စံချိန်ကမျက်နှာချက်မဟုတ်ပါဘူး။ကောင်းခင်ဖြစ်ပါတယ်။ဖျားရဲ့ဘုန်းတော်ဟာယေရှု၌ထင်ရှားတာဖြစ်လို့ကိုရုံနဲ့နှိုင်းရှင်လိုက်ရင်ကျွန်တော်တို့အားလုံးဟာအတရေပြတ်ကြတယ်။ဒါနဲ့တစုံတစ်ယောက်ကကောင်းပြီဒီလိုလားဆိုရင်တော့ကျွန်တော်တို့အားလုံးဟာတလေလေးစီးနေကြတာပဲ။ဘာထူးကြလို့လဲ။အဲ့ဒါထူးကြပါလေ။ဘာလို့လဲဆိုတော့အကျိုးဆက်တွေရှိလို့ပါ။ကောင်းစဉ်လေးခုနဲ့အဲ့ဒီအချက်တွေကိုအချင်းချုပ်နိုင်ပါလေပထမဆုံးကအပြည့်ရဲ့ညဉ့်ညမ်းခြင်းမှာပတ်ဝန်းကျင်ရဲ့ညဉ့်ညမ်းမှုဟာအခုချိန်မှာအဓိကပြဿနာတစ်ရပ်ဖြစ်လို့နေပါတယ်ဒါပေမဲ့ယေရှုကကျွန်တော်တို့ဟာကိုယ့်အသက်တာတွေကိုလည်းညဉ့်ညမ်းစေနိုင်တယ်လို့ပြောခဲ့ပါတယ်ရှမာကုခရစ်ဝင်အခန်းကြီး9အငယ်20ကိုကြည့်ကြရအောင်ယေရှုကဒီလိုပြောထားပါတယ်ဤဆိုးညစ်သောအရာများတို့သည်အတွင်းမှထွက်လာ၍လူကိုညဉ့်ညမ်းစေကြ၏တဲ့။တနည်းအားဖြင့်ပြောရင်ဘယ်အရာကကျွန်တော်တို့ကိုညဉ့်ညမ်းစေတာလဲ။လူအတွင်းနှလုံးသားထဲကမကောင်းသောကြံ့စီခြင်း၊သူ့မယားကိုပစ်မှားခြင်း၊မိမ့်မလွတ်နှင့်မာယွင်းခြင်း၊လူအသက်ကိုတတ်ခြင်း။ပြီးတော့ယေရှုကတစုံတစ်ယောက်ကိုစိတ်ဆိုးပြီဆိုတာနဲ့ဒါနှလုံးသားထဲမှာလူတတ်မှုကျူးလွန်တာမျိုးပဲလို့ပြောခဲ့ပါတယ်။ပြီးတော့ကြာခိုခြင်းဒါကလည်းနှလုံးသားထဲမှာလုံနိုင်တဲ့လိမ်မှုဖောက်ပြန်ခြင်းလို့ပြောခဲ့ပါတယ်။လောဘလွန်ကျူးခြင်း၊မနာလိုခြင်း၊လှည့်စားခြင်း၊ညစ်ညူးခြင်း၊ညှူးဆူးခြင်း၊သူ့အတရေကိုဖျက်ခြင်း၊ထောင်လွှားစော်ကားခြင်း၊လျှက်ပေါ်ခြင်း၊ဤဆိုးညစ်သောအရာများတို့သည်အတွင်းမှထွက်လာ၍လူကိုညစ်ညူးစေကြ၏။ဒါတွေကကျွန်တော်တို့ဘဝတွေကိုရှုပ်ထွေးစေကြတယ်။အခုဒီစင်းကိုကျွန်တော်ဖတ်ပြနေတော့ဒါတွေအားလုံးကျွန်တော်မလုပ်ပါဘူးလို့ခင်ဗျားတို့ပြောခြင်းပြောပြီးပါလိမ့်မယ်။ဒါပေမဲ့ခင်ဗျားတို့တခုလုံမိပြီဆိုတာနဲ့လုံလောက်ပါပြီ။ဒါဟာခမည်းကျက်ဥစနှလုံးကိုဖောက်ကြော်တာနဲ့တူပြီးတလုံးမကောင်းရင်ကောင်းတဲ့ဆက်တလုံးမှာစားမရဖြစ်သွားတယ်လို့ပါပြင်းညက်တော်ဆယ်ပါးကလည်းဒီလိုပဲပြောထားပါတယ်တိုင်းပြည်ဥပဒေလည်းဒီလိုပါပဲပြင်းမှုတစ်ခုကျူးလွန်ပြီးတခြားဥပဒေတစ်ခုမှကျွန်တော်မချိုးဖောက်ပါဘူးလို့စင်ကြေပေးလို့မရပါဘူးပြင်းညက်တော်ဆယ်ပါးနဲ့ပတ်သက်ပြီးကျွန်တော်တခြားကိုးပါးကိုလိုက်လျှောက်နိုင်တာပဲလူအသက်မတက်ရဆိုတာလေးပဲအခက်တွေ့နေတာဆိုပြီးပြောလို့မရပါဘူးတမန်တော်ယာကုပ်ကဒီလိုပြောထားပါတယ်ပြညတ်တရားအလုံးစုံကိုစောင့်ရှောက်တည်တွင်တစုံတစ်ခု၌မှားမိလင်ပြညတ်တော်အလုံးစုံကိုလွန်ကျူးသောအပြစ်ရှိ၏ဒုတိယကအပြစ်ရဲ့တကူပါခမားတို့တော့မသိဘူးကျွန်တော်ကတော့မကောင်းမှုဆိုတာအရန်ဆွဲတက်တာကိုတွေ့ရပါတယ်သူ့မှာဆွဲလန်းစေတတ်တဲ့တကူရှိတယ်ယေရှုကပြောတယ်အပြစ်လုံးမိတဲ့သူဟာအပြစ်ရဲ့ကြည်ကျွန်းနဲ့ကျွန်တော်တို့ကိုချုပ်ကင်ဖို့နေရာရသွားတယ်ကျွန်တော်တို့အားလုံးသိကြပါတယ်ကျွန်တော်တို့သိတဲ့အရာတွေလည်းရှိပါတယ်တကယ်လို့ခမည်းတော်ဘိန်းဘူးကိုရေရှည်သုံးဆွဲခဲ့မယ်ဆိုရင်ခမည်းတော်ဆွဲလန်းတော့မှသိကြပါတယ်ဒါပေမဲ့ဒီလိုစေဝါတွေရတာဆွဲနိုင်တာမဟုတ်ဘူးတဲ့ယေရှုကတခြားဒေါသထွက်ခြင်းမနာလိုခြင်းမာနကြီးခြင်းတကူကောင်းဆန်ခြင်းတတ်မခြင်းအသင်းပြောခြင်းစတဲ့အရာတွေကလည်းဆွဲလန်းစေနိုင်တယ်တဲ့အသက်တာတွေကိုလည်းချုပ်ကင်ထားနိုင်တယ်
တတရကြတော့အပြည့်ရဲ့အခပါပဲကျွန်တော်တို့လူတဘာဝမှာတရားမျှတမှုအတွက်တန်တအဟိတံမျိုးရှိပါတယ်ဥပမာကျွန်တော်တို့ဟာသတင်းစာထဲမှာကလေးတွေမတရားထိခိုက်စော်ကားခံရခြင်းအသက်ကြီးသူများနေအိမ်တွေမှာရက်ဆက်စွာတိုက်ခိုက်ခံရခြင်းတို့ဖတ်ရခြင်းမှာကျွန်တော်တို့အထက်ကတစုံတရာကဒါမှားတယ်ဒီလိုလှုပ်တဲ့လူတွေဖမ်းချုပ်ပြီးတရားစီရင်ရမယ်အပြစ်စီရင်မှုခံတင်တယ်လို့ပြောကြပါတယ်ကျွန်တော်ကိုယ်တိုင်ရှာဖွေတွေးရှိတာကတော့ဒီလိုစီရင်မှုမျိုးသူတို့နဲ့ထိုက်တန်နေဆိုပြီးသူများကိုပြောဖို့လွယ်ပေမဲ့ကိုယ့်ကိုယ်ကိုပြောဖို့မလွယ်ဘူးဆိုတာတွေ့ရတယ်ကျွန်တော်ဟာဟန်ဆောင်တဲ့ကြောင်သူတော်ပါသူများကိုစီရင်ရတာပျော်ပြီးကိုကိုကိုစီရင်ဖို့ကြတော့မပြောတော့ဘူးဥပမာလေးတစ်ခုပေးပါရစေမကြသေးခင်လေးအထိနှစ်ပေါင်းများစွာကျွန်တော်အလုပ်ကိုစပိန်နဲ့သွားခဲ့ပါတယ်ဘာဖြစ်လို့လဲဆိုတော့အလုပ်ကိုကားနဲ့သွားရင်35မိနစ်ကနေ45မိနစ်လောက်ကြာတတ်ပြီစပိန်နဲ့လာရင်တော့15မိနစ်ပဲကြာလို့ဖြစ်ပါတယ်အကြောင်းရင်းကတော့ကျွန်တော်အလုပ်ကိုလာတဲ့လမ်းကြောင်းမှာစပိန်သွားတဲ့လမ်းရှိလို့ဖြစ်ပါတယ်အခြေခံအပြင်လမ်းမကြီးမှာလိုင်းနှလိုင်းရှိတယ်။တလိုင်းကဘတ်စကားတွေနဲ့စပိန်တွေအတွက်တလိုင်းကကားတွေအတွက်ပါ။ကျွန်တော်အလုပ်သွားတဲ့အချိန်နန္ဒခင်းတိုင်းမှာကားတွေအတွက်လမ်းဟာကားတန်းအရှည်ကြီးဖြည့်ပြီးအမြဲတမ်းလမ်းကျက်လိရှိပါတယ်။ဒါကြောင့်စပိန်နဲ့အလုပ်သွားရတာကြိုက်ပါတယ်။ကားတွေအားလုံးကိုဖြတ်ကျော်ပြီးတော့သွားရတာဟာတကယ်ကိုကျေနပ်စရာပါ။တခါတလေဘတ်စကားလိုင်းပေါ်ကားတွေဝင်လာရင်မချေမချမ်းဖြစ်ရတယ်။ခမည်းကလိုင်းမှန်ပေါ်မှာစပိန်နေနေတော့ဒီကားတွေကိုမျောလည်းမထားဘူးလေ။ဒါကြောင့်ကျွန်တော်ကသူတို့ကြော်မတက်နိုင်အောင်စပိန်ကိုလမ်းလေရနေနင်းပါတယ်ပြီးတော့ကျွန်တော်အမြဲမျောလင်းတောင်းတနေတာဒီဘတ်စကားလမ်းပေါ်ကနေမောင်းလာတဲ့ကားတွေကိုရဲတွေကသူတို့စောင့်တဲ့နေရာကနေဖမ်းလိုက်ဖို့ပါပဲသူတို့ဖမ်းခံလိုက်ပါတယ်ဒီလိုမမောင်းသင့်ဘူးလေဒီကားတွေလာပြီဆိုရင်စပိန်သမားတွေအတွက်တိတ်ကတိကောက်ဖြစ်ရပါတယ်သူတို့ဟာဖမ်းခံလိုက်ပါတယ်ကောင်းတယ်ဒါကြောင့်အဲ့ဒီလိုလုပ်တာကျွန်တော်ကြိုက်ပါတယ်တခါတလေမိုးရွာတဲ့အခါတော့စပိန်နဲ့အလုပ်သွားတာကျွန်တော်မကြိုက်ပါဘူးဒါကြောင့်မိုးရွာတဲ့အခါမှာကားနဲ့သွားပါတယ်ကားရန်ရှိကြီးတဲ့ကားပေါ်မှာကျွန်တော်ထိုင်ဆောင်နေတော့စပိန်သမားတွေကဖြတ်ကျော်သွားကြပါလေတော်တော်ရည်စရာကောင်းပါလေခင်ဗျဘာလို့လဲဆိုတော့လမ်းနဲ့လမ်းရှိတယ်တလန်းကစပိန်သမားအနေငယ်နဲ့သူတို့မရှိရင်ရှင်းနေမှာတလန်းကတော့ကားတွေအများကြီးနဲ့လမ်းတလန်းမှာကားတွေအားလုံးတတိတတန်းကြီးနဲ့ရှိနေတဲ့အချိန်မှာဟိုမှာလုံးဝရှင်းနေတဲ့လမ်းတလန်းရှိနေတာဘာလို့ဖြစ်လဲဘတ်စကားလမ်းပေါ်ကနေကျွန်တော်သွားနိုင်ရင်တေချာပေါက်ပုံမြန်မယ်မဟုတ်လားပြီးတော့ရဲတွေစောင့်နေတဲ့နေရာကိုကျွန်တော်သိတယ်ဒီတော့ဘတ်စကားလမ်းပေါ်တက်မောင်းလိုက်တယ်။ဘာပဲပြောပြောဒီလမ်းကဘတ်စကားနဲ့စပိန်သားဆိုတော့ကျွန်တော်လည်းစပိန်သမားတယောက်ပဲလေ။ကျွန်တော်သွားလို့ရတာပေါ့။ရှင်ပေါ်လူကယောမဝရဆံမှာရေးပါတယ်။ तू ကအเจ้าမူကတင်းဒီစစ်ကြောစီရင်တော့အမှုကိုတင်းကိုယ်တိုင်ပြုမိဖြစ်၍သူတစ်ပါးကိုစစ်ကြောစီရင်သည်တွင်ကိုယ်အပြစ်ရှိเจ้าကိုစီရင်ဆုံးဖြတ်ရာရောက်ဤလို့ပြောထားပါတယ်သူများကိုလက်ညှိုးတစ်ချောင်းထိုးတဲ့အခါကြံသုံးချောင်းကကိုယ့်ဘက်ကိုပြန်ထိုးထားပါတယ်ဇဒုတ်ထအချက်ကတော့အပြည့်ရဲ့အပိုင်းအခြားယောမအော်ရဆာအခန်းကြီး6အငယ်23ကိုကြည့်အောင်ရှင်ပေါလုကရေးထားတယ်အပြစ်တရား၏အခါကတည်ခြင်းပေတည်ဖယားသခင်ပြတော်မူသောစုကျေးဇူးတော်ကငါတို့သခင်ယေရှုခရစ်အပြင်ထာဝရအသက်ပေသည်အပြစ်တရား၏အခါကတည်ခြင်းနဲ့တည်ခြင်းဟာရှင်ပေါလုကခန္ဓာကိုယ်တည်ခြင်းအကြောင်းကိုသာပြောနေတာမဟုတ်ပါဘူးဝိညာဉ်ရေးရာတည်ခြင်းအကြောင်းကိုပြောတာပါဖယားသခင်စီကနေအဆက်ပြတ်သွားခြင်းကြောင့်ဝိညာဉ်တည်တာဖြစ်ပါတယ်ကျွန်တော်တို့မှားလုံလိုက်မိတဲ့အရာတွေကြောင့်ဖယားနဲ့ကျွန်တော်တို့ကြားမှာအပိုင်းခြားတစ်ခုရှိလာတယ်ဆိုတာပါပရောဖက်ဟေရှာယကဒါဖျားကတင့်ကိုမကြားနိုင်တော့တာမဟုတ်ပဲတင့်ရဲ့ဒုစရိုက်တွေကတင့်နဲ့ဖျားကိုကွဲကွာစေတယ်လို့ပြောတာဖြစ်တယ်။ပြီးတော့ဒီကျွန်တော်တို့ကျူးလွန်မိတဲ့အမားတွေမှာကျွန်တော်တို့ဖျားစီကနေထာဝရဖြတ်တောက်ပစ်ဖို့အလားအလာရှိနေတယ်။ဒါလူမှုဆက်ဆံရေးမှာအစင်မပြေတဲ့အချိန်ခြားသူရဲ့မျက်နှာကိုမကြည့်ကျင်တာမျိုးနဲ့တူတယ်။တခါတလေလူတွေကပြောတတ်ကြတယ်ကျွန်တော်စူးစမ်းပြီးဆူတောင်းပေမဲ့ကျွန်တော်ဆူတောင်းချက်တွေဟာဘသူစီမမရောက်ဘဲမျက်နှာချက်ကိုတွားရိုက်မိတို့ပါပဲဗျာဒီလိုအတားအဆီးမျိုးရှိတတ်ပါတယ်ဒါတွေအားလုံးကတော့ခမည်းသိတဲ့အတိုင်းသတင်းဆိုးပါပဲဒါပေမဲ့တကယ်တော့သတင်းကောင်းဆိုတဲ့စကားလုံးဟာကောင်းသောသတင်းမှာခရိယန်သတင်းစကားဟာတကယ်ပဲလုံလုံလည်လည်သ
တတင်းကောင်းတရားဖြစ်ပါတယ်ဒီတတင်းကောင်းကတော့ဘုရားသခင်ကခမည်းတော်နဲ့ကျွန်တော်ကိုချစ်တယ် तू ကကျွန်တော်တို့ကိုဒီအတိုင်းမထားခဲ့ပဲတစုံတစ်ခုလှုပ်ဖို့ရွေးချယ်ခဲ့ပါတယ်ဘုရားကလောကသားတွေကိုချစ်လွန်းလို့ခမည်းတော်နဲ့ကျွန်တော်ကိုချစ်လွန်းလို့တစုံတစ်ခုလှုပ်ပေးဖို့သူ့ရဲ့တပါးတည်းသောသားတော်ကိုဆေးလွတ်ခဲ့တာပါဒါဆိုအဖြေကဘာလဲဒါအမှန်တကယ်ပြည့်စုံပြီးလှုပ်ဆန်းကြတဲ့အရာတစ်ခုဖြစ်တယ်တိတ်အံ့ဩစရာကောင်းတယ်တိတ်လည်းလှတယ်ဒါပေမဲ့တိတ်နေနေတယ်ဒါပေမဲ့အခြေခံအချက်ကတော့ဘုရားသခင်ဟာသူ့သားတော်ယေရှုခရစ်တော်အသွင်နဲ့ခမည်းတော်နဲ့ကျွန်တော်တို့အားလုံးအတွက်အသေးခံဖို့ဒီကမ္ဘာလောကကိုကြွလာတယ်ဆိုတာပါပဲကျွန်တော်တို့ရှင်ပေတရုဩဝါဒစာပထမဆုံးအခန်းကြီး2အငယ်24ကိုကြည့်လိုက်ကြအောင်ပေတရုကဒီလိုရေးထားတယ်ငါတို့အပြစ်များကိုကိုတော်တိုင်ယေရှုဖြစ်ပါတယ်တစ်တိုင်မှာခံတော်မူပြီတမျိုးပြောရရင်ကားတိုင်ပေါ်မှာပါကျွန်တော်တို့တွေဟာအပြစ်နဲ့ဆိုင်တဲ့အရာမှာတေပြီးဖြောက်မှတ်ခြင်းအရာမှာအသက်ရှင်ဖို့ဖြစ်ပါတယ်ဒံချက်တော်များအပြင်သင်တို့သည်အနာပြောက်လျက်ရှိကြ၏ဒါအပြစ်ကင်းတဲ့တခြားသူကိုစားအပြစ်ဒဏ်ခံစေခြင်းမဟုတ်ပါဘူးအဲ့ဒီလိုဆိုရင်တော့ရက်ဆက်လွန်ရာရောက်ပါတယ်ဂျွန်စတော့ကဒီအသေးခံခြင်းကိုဖျားသခင်ရဲ့ကိုရော်တိုင်းအစားထိုးအသေးခံခြင်းလို့ခေါ်ပါတယ်ဒါဘာလို့ဆိုလိုပါသလဲ1942ခုနှစ်ဇူလိုင်လ31ရက်မှာထောင်သားတယောက်ဟာအက်ရှ်ဖစ်ထောင်ထဲကနေကပြေးလွတ်မြောက်သွားခဲ့တယ်လက်တုံပြန်တဲ့အနေနဲ့နာဇီဂျာမန်လှုပ်ဝက်ရဲတွေကစိတ်ထင်ရလူ10ယောက်ကိုမြေအောက်ကတုတ်ကျင်းမှာငတ်သေးဖို့ရွေးချယ်ခဲ့ပါတယ်အဲ့ဒီလိုတေဖို့ရွေးချယ်ခံရတဲ့အထဲမှာ Francis Gaginistic လို့ခေါ်တဲ့လူတစ်ယောက်လည်းပါတယ် Francis Gaginistic ကအဲ့ဒီလိုရွေးခံရတဲ့အချိန်မှာအိုးတနာစရာငါမိမအာကလေးတွေငါ့ကိုဘယ်တော့မှပြန်မတွေ့ရတော့ဘူးလို့အော်ငိုပါတယ်အဲ့ဒီအချိန်မှာပဲဝါယာကျိုးပေါင်နဲ့မျက်မှန်ဝိုင်းတက်ထားတဲ့ဘလူးကြီးကြီးအထင်ကြီးစရာမရှိလာတဲ့ပိုလန်ပြည်သားတယောက်ရှေ့ထွက်လာပြီးကျွန်တော်ဟာကက်သလစ်ဖုံးတော်ကြီးတပါးပါကျွန်တော်မှမိမမရှိပါဘူးခလေးတွေလည်းမရှိပါဘူးဒါကြောင့်အဲ့ဒီလူအစားကျွန်တော်တေပေးချင်ပါတယ်ပြောလာတယ်အာအာတင့်စရာတော့ရဲတွေကသူ့တောင်းဆိုချက်ကိုလက်ခံလိုက်တယ်အဲ့ဒီဖုံးကြီးနာမည်ကမက်ဆီမီလန်ခေါ်ပြီးဖြစ်ပြီးအဲ့တော့ကသူဟာ48နှစ်ရှိခဲ့တယ်။တခြားသူတွေနဲ့အဲ့ဒီငတ်သေးရမယ့်ကရုတ်ချင်းတွေကိုလိုက်ပါသွားခဲ့တယ်။သူဟာမှတ်သားထိုက်တဲ့လူတစ်ယောက်ပါ။လူအလုံးကိုစူတောင်းစီပြီးဓမ္မတချင်းတွေစုကိုင်းခဲ့တယ်။ဒါကကရုတ်ချင်းရဲ့အခြေအနေကိုတိတိတသားပြောင်းလဲစေခဲ့တာပါပဲ။သူဟာနောက်ဆုံးမှအသက်ခံရတဲ့လူဖြစ်ပါတယ်။1942ခုနှစ်ဩဂုတ်လ14ရက်နေ့မှာသူဟာတေးစီနိုင်တဲ့ကာဘိုလစ်အက်ဆစ်ဆေးအထိုးခံရပြီးတည်ဆုံးခဲ့ရရှာပါတယ်။50နှစ်ကြာပြီးနောက် 1982 ခုအောက်တိုဘာလ10ရက်နေ့မှာမက်ဆီမီလီယန်ကော်ဘီရဲ့အသေးခံခြင်းကိုဂုံပြုတဲ့အခမ်းအနားတစ်ခုကျင်းပခဲ့ပါတယ်။ယောမမျိုးကစိန့်ပီတာယဉ်ပြင်မှာကက်သလစ်ဂိုင်းချုပ်26ပါးဂိုင်းအုံနဲ့ဖုံးတော်ကြီးအပါ300အပါဝင်လူရု35,000တက်ရောက်ခဲ့ပါတယ်။ဦးဆောင်ခဲ့သူကအဲ့ဒီ Francis Gaginistic ပါ။ပုယဟန်မင်းကြီးကမက်ဆီမီလီယန်ကော်ဘီရဲ့တေခြင်းဟာကျွန်တော်တို့ရဲ့သခင်ယေရှုခရစ်တော်ရဲ့အောင်မြင်ခြင်းလိုမျိုးအောင်မြင်မှုတစ်ခုဖြစ်တယ်လို့ပြောကြခဲ့ပါတယ်တခါတော့ကျွန်တော် Independent သတင်းစာဆောင်ကိုဖတ်ကြည့်လိုက်တော့ Francis Gaginistic ရဲ့နာယေသတင်းကိုတွေ့ခဲ့ပါတယ်အဲ့ဒီထဲမှာသူဟာမက်ဆီမီလီယန်ကော်ဘီကသူ့နေရာမှာအစားထိုးအသေးခံပေးခဲ့တဲ့အကြောင်းကိုသူ့ကြံတဲ့တဘွားလုံးမှာပြောခဲ့တယ်တဲ့သူ့အတွက်အသေးခံပေးခဲ့တာဟုတ်အဲ့ဒီထက်ပိုပြီးကောင်းမြတ်ထူးခြားတဲ့နိလန်းနဲ့ယေရှုဟာကျွန်တော်တို့နေရာမှာအသေးခံခဲ့ပါတယ်
तू आज चनोरों टू कादें ताचिंग हो तीखा गे बारे सिसरोंगा कादें ताचिंग हो ऐसा सोने यो सोजों निम्बाने से चिनो पोप्या गे यीशुआ उच्चो चिंकाया भी टाइमो माचिनाओं चिंकाया ने लेंगा बेलें ते ये जोटे मा चोंटे डे यूने कैदी रे तत्थारे चाबों ने याने चिंकाया ने तड़िया याजु तमाइन पिन्याशी इसे बीएस का योमारे ये चाबों ने याने पोंडिलो पोप्या रे खाया दुए तुए जोरे या पाउटो कोमी चतारे चताजो मेनु ने उरिया पियो ओठो ला जा रे पीरो तू आ तू गाओ मा सूर्य तरबू सांबे पेट्रोलियम खो दवा जा रे तुए दिन शिशिन ठुअने पको मो मा लेला ने कारा हूँ आना ने ते खाई जा रे मखाना नोवे ले दुआ रे ठीबो कादें तमे निया जाऊ तो तू वो आलों छो जा बयाने कारे मो तें भी छाउले मा तें जाऊ ने तू लगा वो दिया पोना ले प्यान रे जाई तुए ना जा रे पीरो तू छे जुए वो ठे तें मो जाई ठे लो याओ दूने पे को बेज जाऊ ने ठाजें खाया ने जो मियन बियो ने न्यो ते चीन कु जा मा वो तू कारे मो तें ठा जा भी कारे मो ठाउ मा ठा ले जा रे पीरो तू पियन ला रे ने बुरा मा खाया नाइन लो ते येंगा छे ने लू रू ये लाउं बियो मु रो खाया बो कारे मो छे छे ले जा रे ता छाउ नाइ जा पियो मा पिया नाइन लो ते ना जे मु वे ना वो कारे मो खान जा भी तू ते ते पी भी छो नी दुआ जा रे अमियन जो ना जे मु वे ना ने ने शाइन जो ना शे को खान जा या जें पी बा रे तो दो तमें ते जा आ ते किन ये शु ये खान ना को बाइन जा या ना जे मु वे ना ने तू मैं सुन जाए सुन पी छे लो का ये नियन बे जें सो रे से बाइन जा या ना जे मु रे वो ले बे भी पोप्या मा ठा बा वो ले बे भी पोप्या ठा रा दगे वो ठू जा मु शी बा रे ते चा लू रे या को खान ना मा वे ना खान जा रे ता बाइन मैं ते किन ये शु आ रो वे नियन सा या वे ना वो खान जा रे बा भी लो ले सो रो तू आ चनो रो पी दे वो ते साउं जें मा खमी रो ने से पी छे खान या लो बा चनो रो हे शा या खान जी गा जे तो अंगे छा को जी जा या आओ ngaru shit mya di to kae tu lan lwe le ko lan tu ati di lai twa ja di phi ywe thawara phaya di khat tain do ngaru yi apit mya ko tu apo nai tin daw mu yi ka lai maw ma yesu ate khana ko tabaw paw phu chano ta kae be chou sa kae ya ba de khmyar di a chang ho pyo da re ko twa na thong kae be me ateib be ma paw nai kae ko chano atwa lwon kae de hne na thong ga lu tyaok ga te kae de su lo da blo ma ma phit nai चुनाव लोन लोन तो बहुत पाव के बाबू डेविड मैकेसन लो खोरे लू ये हॉपियो जगो ना था मु चुनाव तो आगे बारे ती चम्मा गु तू आ टीलो हो गए बारे तू आ टीले हा कम्यारो ने चुनाव कोजा भी बाजे कम्यारो बुआ ने चुनाव बुआ बो ती साउ का प्यार ने चुनाव रो अच्छा तासी वो पिसे रे चुनाव रो मामी गेरे अप्यटू कोजा भी बाजे टीले का रो यीशु को कोजा भी बाजे येशू आ बेरों आ मामलों के वो तू हा अपने मेरे बुआने निठाएंगे रे तू ने तू कमीरो जामा पा अतासी मामशी के वो रे ती चम्मा मा प्योर हा रा आरो शीत म्यादी तो के तू लंदु ले को लंदु अती दी लाई तो आ जा दी पियूए रे पीरो ठप प्योर हा रा ठावरा प्यादी खत्तें दो आरो अपने म्यागु तू अपो येशू पो कारण बो ना तेनो मुई रे कारण बो हा येशू आ तेनो ने चनो पिट्टे को यूसां ตั๋วแก่ดาบาถ้าจ้องตูอ่ะพยาเนี่ยอัศเสร็จตั๋วดาตูอม้าลุโลโมบ่าวจนเราอม้าฤจ้องมาเอ้าจ้องตูอ่ะอจนุพยาอจนุพยาอเป่จ้องอจนุกูซ้นเป็ดต่อมูตะนี้ลุอ๋อเฮ็ดแก่ดาบาตูอัศเสร็จขันย่าดาตูเป็ดจ้องบ่ฮู้เป้จนเราเป็ดจ้องมาพี่รอเตียฮ้อเสียเอ้าจนเราเบ้ปู้ส่งปี้เด้ซอดาตีบาดล่ะเค้าเหมียวเนี่ยจนพยาเนี่ยหมั่นกันเนี่ยเสร็จสั่นยัดชิไหนอ๋อลุ่ละตั๋วละทีบา दासों ये याला का बाले प्याद के गा लोगी दारों को चिट्टा मुरे डुए तू ये दबारी वाला तारों पीरे ताजों याला डू शीला रा बा पीरो कारण हा लापारे सेंटलों ने डुए कम्याजी मार दगे लापारे सेंटलों शीन कम्याज राव डाउंसों वा ची में सोये चाना रे याऊं सेनु ने अलेना ने निया मा पिपार कारण होले डाउंसों वा ने ची नहीं ने कम्यारो बे डाउं आवे ची ची कारण ये अल्लाह ने अत्यं अन्य को अप्पी वा अत्यं पे पौयु ने मा मुबाउ चनो प्योग है दुलो दा लो वा संजय मुट कुप्य निवारे अराने पत्ते बीत मत्ते जंग आ चाना रे डाउं ने म्याप्या शीरे लो प्योठा वारे तकुआरो कम्यारो प्याद के ब्लाउटी चिट्टे सोला प्यादा वारे प्या कम्यारो को चिच्चाउं तन्या वेमी कारण हो चीले बा येशुआ को स्वी अपुलोंगा अत्ते को सोंजे म्यता थे तावी म्यतो म्यता दी अबे तू नहीं म्याम शीलो फोप्या था वाले डा प्या ये तबोध बावा चाऊ ले प्योप्या वाले तकादरे लुरिया क्रिया योंची जेंगो चीजे रे लुचिंग वो मेगो ने ने कांकुर लारा म्यूरे शिदा वाले कबाही मा ची मारे डोका वो नारे बारो शीनी नाइना ले टी डोका वो नारे वो प्या बालो कुन प्यूरा ले चनो रो मा योशे ने अपी तकु मा मिशी वाओ डा लो लो खेखेरे मेगो तकु बा डावी में
ျွန်တော်တို့ဒီလိုတိထားပါတယ်ဖယားကိုတော်တိုင်ဒုက္ခဝေဒနာနဲ့တိကျရှောင်မနေခဲ့ပါဘူးသူကိုယ်တိုင်တားတော်ပုံတရံနဲ့ကြွလာပြီကျွန်တော်တို့အတွက်ဝေဒနာခံခဲ့ပါတယ်အခုသူဟာကျွန်တော်တို့နဲ့အတူဘေးမှာဒုက္ခခံစားပြီးနေပါတယ်ကားတိုင်းနဲ့ရှင်ပြန်ထမြောက်ခြင်းကဘာကိုပြောပြတယ်လဲဆိုရင်ယေရှုဟာတေခြင်းကနေရှင်ပြန်ထမြောက်တယ်ကားတိုင်းဟာတကယ်ထိရောက်စွာလှုပ်ဆောင်ခဲ့ပြီးတော့တေခြင်းနဲ့နတ်ဆိုးရဲ့တကူတွေဟာနှိမ်နှင်းခြင်းခံရတယ်ဒါကြောင့်ကားတိုင်းနဲ့ရှင်ပြန်ထမြောက်ခြင်းကကျွန်တော်တို့အဖို့အဆိုးအလုံးကိုနှိမ်နှင်းခဲ့ပေးပြီးဆိုတာပဲချားနာတဲ့အမြင်အများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်သမတိကျမ်းထဲကမြင်ကွင်း၄ခုကိုကြည့်ချင်ပါတယ်သမတိကျမ်းကိုကြည့်ပါခင်ဗျားတို့နားလည်အောင်ကုညီပါလိမ့်မယ်လို့ဖော်ပြနေပါတယ်ပထမအနေနဲ့ကားတိုင်းရဲ့ရလက်ကဘာလဲဆိုတော့အပြစ်တွေကိုတုတ်တင်ရှင်းလင်းပေးလို့ကျွန်တော်တို့ဘဝတက်တခုကိုစနိုင်တယ်ဒါကတော့ဗိမာန်တော်ရဲ့မြင်ကွင်းမှာတမဟောင်းကျမ်းမှာခမရအမားတခုခုပြုတ်ခဲ့ချိန်မှာပြုတ်လို့ရမယ်တင်းကျက်စွာတတ်မှတ်ထားတဲ့ပညာချက်တွေရှိပါတယ်အခြေခံအားဖြင့်ခမရဗိမာန်တော်ကိုတွားရပြီးတိရစ္ဆာန်တကောင်ဝယ်ရတယ်ခမရပြစ်တွေကိုအဲ့ဒီတိရစ္ဆာန်ပေါ်ပုံချရမယ်ပြောချင်တဲ့ပုံဆောင်ချက်ကတော့ခမရတို့အပြစ်တွေဟာခမရတို့စီကနေတိရစ္ဆာန်ပေါ်ရောက်သွားပြီးဒီပူဇော်ခြင်းခံရတယ်ဆိုတာပါပဲဒါပေမဲ့ဒါဟာတကယ်အလုံးဖြစ်မှန်းလူတွေကသိခဲ့ကြတယ်ဟေပြဲဩဝါဒစာမှာနွားဒါမှမဟုတ်ဆက်ရဲ့အသွေးဟာအပြစ်ကိုမဖယ်ရှားနိုင်ပါဘူးတဲ့ဒါတွေဟာပုံရိပ်တာဖြစ်တယ်လို့ဖော်ပြထားပါတယ်နှစ်ချင်းဆရာယောဟန်ကဒီလောကရဲ့အပြစ်ကိုယူဆောင်သွားတဲ့ဘုရားသခင်ရဲ့တိုးတငယ်ယေရှုကိုကြည်လောလို့ပြောခဲ့ပါတယ်ယေရှုဟာတဦးသီးသောစုံလင်တဲ့ရက်ကောင်ဖြစ်ပါတယ်ရှင်ယောဟန်ကပြောထားတယ်ယေရှုခရစ်အသွေးတော်သည်ငါတို့အပြစ်ရှိသမျှကိုဆေးကြောတော်မူ၏လို့ပြောထားပါတယ်အသက်တာတဲ့အပြစ်ရဲ့ညစ်ညမ်းမှုတွေကိုလည်းဆေးကြောပေးတယ်အပြစ်အနာစာတွေကိုတုတ်တင်ပေးပြီးဘဝအသစ်ကိုအစပြုဖို့ကျွန်တော်တို့သက်ဆွမ်းစေနိုင်ပါတယ်အခြားရလကတော့ကျွန်တော်တို့တွေဟာမကောင်းတဲ့အရာတွေအကျင့်စရိုက်တွေနဲ့ဆွဲလန်းမှုတွေကနေလွတ်မြောက်နိုင်တာပါပဲဒါကတော့ဈေးရမြင်ကွင်းတစ်ခုပါရှေးခေတ်တုန်းကလည်းဒီလိုပါပဲလူတွေဟာကျွေးတင်ကြတယ်အဲ့ဒီလိုတင်နေတဲ့အကျွေးတွေကိုရေဖို့လုံနိုင်တာကိုကိုကိုကြုံဖြစ်ရောင်းချဖို့ပဲဒီတော့ဈေးကိုတွားပြီးခမည်းလည်းဘင်းမှာတယောက်ယောက်ကတင်နေတဲ့အကျွေးကိုခြေပေးပြီးခမည်းကိုဝယ်ဖို့ဈေးနှုန်းတစ်ခုချိတ်ရပါတယ်အကျွေးကိုပြန်ဆက်ဖို့ပါခမည်းကိုတော့ကြုံခံဖို့ဝယ်တာဖြစ်တယ်ဒါမျိုးကိုရွေးငွေလို့ခေါ်ပါတယ်ခမည်းကိုလွတ်မြောက်စေဖို့ရွေးငွေကိုပေးပေးတဲ့တနာကျင်နာတတ်သူတယောက်ပေါ်ကောင်းပေါ်လာနိုင်ပါတယ်ယေရှုကပြောတယ်ငါဟာငါ့ရဲ့အသက်တော်မြတ်ကိုသင်တို့လွတ်မြောက်စေဖို့ရွေးငွေအဖြစ်ပေးဆက်ခဲ့တယ်အဆိုတော်လိုင်ယိုနယ်ရစ်ချီကိုဂျယ်ရမီဗိုင်းကရုပ်မြင်သံကြားမှာတွေ့ဆုံမေးမြန်းတာကိုကြားဖို့ပါတယ်အဆိုတော်ကသူတချင်းဆိုပြီးတော့ပိုက်ဆံတွေအများကြီးရှာလာနိုင်ပေမဲ့သူဟာအရန်ဆင်းရတဲ့အတိုင်းဝိုင်းကနေဆင်းသက်လာတာပါတခါတော့သူ့အဖေရဲ့မွေးနေ့မှာသူကတီလောက်ကြီးတဲ့လက်ဆောင်ကိုပေးခဲ့တယ်အဖေဟာအရန်စိတ်လို့ရှားနေခဲ့တယ်ဒါပေမဲ့အဖေကထုတ်ပိုးထားတဲ့စာရွက်ကိုဖြေလိုက်တော့အထဲမှာနောက်ထပ်ထုတ်ပိုးထားတဲ့စာရွက်တွေပိုများနေတာတွေ့ရတယ်တဲ့နောက်တလွာထပ်ဖြေတော့လေနောက်ထပ်တော်တော်လေးကြံနေသေးတာတွေ့ရပြန်ရောတီလက်ဆောင်ကတဖြည်းဖြည်းတဖြည်းဖြည်းနဲ့တေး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 လာတာတွေ့ရပြီးသူ့အဖေမျက်နှာဟာလည်းမဲ့လာရောတဲ့ဒီလိုနဲ့တဖြည်းဖြည်းနောက်ဆုံးမှာစာရွက်ပပလေးတရွက်ပဲတွေ့ရတယ်တဲ့အဲ့ဒီစာရွက်ပေါ်မှာရေးထားတာကတော့အကျွေးအလုံးဆက်ပြီးပြီတဲ့ဒီတော့သူ့ဖေကအကျွေးဝယ်ကတ်တွေရှင်းပေးလိုက်ပြီလားဆိုတော့ဟုတ်ကဲ့အားလုံးကိုရှင်းပေးလိုက်ပါပြီတဲ့ကားအကျွေးဝယ်ထားတာအတွက်ကောဆိုတော့ဟုတ်ကဲ့ကားအတွက်လည်းရှင်းပေးလိုက်ပါပြီတဲ့အိမ်ဝယ်ထားတဲ့အကျွေးတွေရောဆိုတော့ဟုတ်ကဲ့ပေးပြီပါပြီဖေဖေတဲ့အကျွေးအလုံးဆက်ပေးလိုက်ပြီတဲ့ယေရှုလုပ်ပေးတာလေအဲ့ဒီလိုပါကားတိုင်းပေါ်မှာအကျွေးအလုံးဆက်ပေးပြီပြီယေရှုကပြောတယ်သားဒီတင်တို့ကိုလွတ်လျင်တင်တို့ဒီဧကံအမှန်လွတ်ကြလိမ့်မည်လို့ပြောထားပါတယ်ခမည်းတော်လည်းတကယ်လွတ်မြောက်ကြမှာပါကျွန်တော်မှာတုန်းကလည်းဒီလိုပါပဲလွတ်မြောက်ခြင်းဟာဖြစ်စဉ်တစ်ခုပါကျွန်တ
ကျွန်တော်ခရစ်တော်ကိုလက်ခံခဲ့တဲ့အချိန်မှာတချို့အရာတွေမှာကျွန်တော်ချက်ချင်းလွတ်ချင်းခွင့်ရပေမယ့်တခြားအရာတွေမှာတော့အချိန်ယူရပါတယ်။ဒါဖြစ်စဉ်တစ်ခုပါ။ဒါပေမဲ့ယေရှုကလွတ်ချင်းခွင့်ပေးပါတယ်။နှစ်ပေါင်း20လောက်ဒီဖျားเจ้าပြင်မှာထိုင်နေလေးရှိခဲ့တဲ့ဘီလီနိုလန်เจ้าစဉ်းစားမိပါတယ်။အဲ့ဒီဖျားเจ้าပြင်မှာထိုင်နေခဲ့ပြီးတနေကုန်အရက်တောက်နေခဲ့တယ်။သူဟာအသက်18နှစ်မှာရေတပ်ကထွက်ပြေးလာခဲ့ပြီး38နှစ်လုံးလုံးအရက်သမားဖြစ်နေခဲ့ပါတယ်။1990မေလ13ရက်နေ့မှာတော့သူဟာမှန်တဲ့ကိုကြည့်ပြီးမင်းဟာငါတကားတွေ့ဘူးတဲ့ဘီလီနိုလန်မဟုတ်ဘူးလို့တွေးမိခဲ့တယ်။သူ့စကလုံးတိုင်းတုံးရမယ်ဆိုရင်သူသခင်ယေရှုခရစ်တော်ကိုအသက်တာထဲဝင်လာဖို့တောင်းခံခဲ့တယ်တဲ့။အဲ့ဒီခဏမှာပဲသူဟာအယက်ဆွဲရာနဲ့ချက်ချင်းလွတ်မြောက်သွားပါတယ်။အဲ့ဒီကလေးကအယက်ကိုတစက်တောင်မှမထီတော့ပါဘူး။ဖခင်ကြောင့်နဲ့နောက်ဖက်မှာစမတ်ကြကြဝတ်စားပြီးလက်တွေမြောက်လို့ဖခင်ကိုကိုယ်ွယ်နေတဲ့သူခမရတို့မကြာခဏတွေ့နိုင်ပါလေကားထိုးထားတဲ့နေရာမှာတခါသူ့ကိုတွေ့တော့ဘီလီခမရအရင်ပျော်ရွှင်နေပုံရတယ်လို့ပြောပြီးတော့ तू ကဟုတ်ပါတယ်ဘဝဟာအံ့ဩစရာပါနောက်ဆုံးမှာယေရှုခရစ်တော်အဖင်ဘဝရဲ့ထွက်ပေါက်ကိုတွေ့ရှိခဲ့လို့ပါတဲ့တတိယရလက်ကကျွန်တော်တို့ဟာလုံလုံခွင့်လွှတ်ခြင်းကိုရနိုင်ကြတယ်ပိမန်တော် तू သွားတယ်ဈေးလေးလည်းသွားပြီးတရားရုံးကိုလည်းသွားခဲ့တယ်ပေါလုကခရစ်တော်ဤတည်ခြင်းအပြင်ကျွန်တော်တို့ဟာဖြောင့်မတ်ခြင်းရနိုင်ပါတယ်တဲ့ဖြောင့်မတ်ခြင်းဆိုတာဥပဒေဆိုင်ရာစကားလုံးဖြစ်ပါတယ်ခမရတရားဆွဲခံထားရပြီးတရားသေးလွတ်ချင်းခံရရင်ခမရကဖြောင့်မတ်တော်သူအဖြစ်သတ်မှတ်ခံရပါတယ်ကျွန်တော်ဟာကားတိုင်းကြောင်းကိုနားလည်ရခက်တယ်ဆိုတာပြောမှုပါတယ်ယေရှုခမရတို့အတွက်တည်ခံပေးခဲ့တယ်ဆိုတာဒါအရာမြောက်ပါဘူးဒီဥပမာလေးကအားလုံးထဲမှာကျွန်တော်ကိုနားလည်စေဖို့အကူအညီပေးခဲ့တဲ့အချက်ချက်ဖြစ်ပါတယ်လူတယောက်ကပြောပြတယ်เจ้าเจ้ามาตังเงินเจ้าหยอกชื่อเกเรตักกะตู่อตู่ตักแค่จ่าเรตักกะตู่มาแลอลွန်ยีนี้เดตังเงินจีนนี่เวนอกดอโกลั้นโกหยอกจ่าเรตูรุแท้อ่ะตะหยอกกะชื่อนี่ผิดละเรนอกดอเตียาตู่จีผิดตัวเรตะชาตะหยอกกะรอดู้ซัยตาผิดตัวเรตะนี่รอดียาซเวต้าหาตู่ตังเงินจีนหองเตียาตู่จีชื่อหยอกละรอเรดีรอเตียาตู่จีเบ้จั่นนันจะผิดตัวยอเรบาลุแลสรอตูတငယ်ချင်းကိုချစ်ပေမဲ့တရားသဖြင့်သူစီရင်ရအောင်ပါဦးဒီလိုပါပဲဖះလဲဘေးချက်နှံချက်ဖြစ်ခဲ့ရပါတယ်သူကျွန်တော်တို့ကိုချစ်ပေမဲ့တရားသဖြင့်စီရင်ရအောင်မယ်ဟောက်ကွာမင်းဟာငါ့ရဲ့တငယ်ချင်းဟောက်မယ်ငါမင်းကိုတရည်တည်လွတ်လိုက်မယ်ဆိုပြီးတရားသူကြီးကမလုံနိုင်တယ်လို့ဖះသခင်လည်းမလုံနိုင်ပါဘူးဒါကြောင့်ဒီပုံဥပမာမှာတရားသူကြီးကသူ့ကိုတင့်တော်တဲ့ဒဏ်ငွေရိုက်လိုက်တယ်အပြစ်ရှိကြောင်းလည်းပေါ်လွင်တယ်အပြစ်နဲ့တင့်တော်တဲ့အပြစ်ဒဏ်ချမှတ်တယ်ဆိုကြပါစို့ပေါင်2000ပါပြီးလည်းပြီးရောတရားသူကြီးဟာသူ့ယုံကိုချုပ်ပြီးတခြားတစ်ဖက်ကနေပေါင်2000တန်ချက်လက်မှတ်တစ်ခုရေးပေးလိုက်တယ်။သူကိုယ်တိုင်ပြည့်ရဲ့အခါကိုခြေပေးခဲ့တယ်။ဖခင်သခင်ကကျွန်တော်တို့ကိုခရစ်တော်၌လုပ်ပေးတာလေဒီလိုပါပဲ။ဒီဥပမာတကယ်တော့မအောင်မြင်ပါဘူး။ဘာလို့လဲဆိုတော့ဖခင်ရဲ့မေတ္တာဒီထက်ကြီးမားလွန်းလွန်းလို့ပါ။ကြခံရမယ့်အပြစ်ဒဏ်ကလည်းဒီတန်ငွေထက်ပိုးပြီးကြီးမားလွန်းလွန်းလို့ပဲ။တန်ဖိုးကချက်လက်မှတ်တစ်စောင်ရေးတာထက်ပိုးပြီးတာလွန်မြန်မာလွန်းနေ။အဲ့ဒီတန်ဖိုးကကားတိုင်းဘောကယေရှုရဲ့အသက်တော်ပဲဒီမှာပြောချင်တာအပြစ်ရဲ့အခါကိုပေးပြီးပြီဒါကြောင့်ကျွန်တော်တို့ဟာလုံးဝအပြစ်လွတ်ခြင်းရနိုင်တယ်ဆိုတာပါပဲပြီးတော့စရုပ်ထအနေနဲ့ကျွန်တော်တို့ဟာဖခင်ရဲ့မိသားစုဝင်ဖြစ်လာနိုင်တယ်ဒါဟာမိသားစုရဲ့မြင်ကွင်းမှာအပြစ်ရဲ့အမျက်နဲ့ရလဟာဆက်ဆံရေးပျက်စီးသွားခြင်းဖြစ်တယ်မိဘနဲ့တာသမီအဆက်ပြတ်သွားတယ်လို့မျိုးပေါ့ခမရတစုံတယောက်နဲ့ဆက်ဆံရေးမပြေလည်တော့ရင်တစ်ဖက်လူရဲ့မျက်လုံးကိုခမရမကြည့်ချင်တော့ဘူး။ဘာဖြစ်လို့လဲဆိုတော့ခမရနဲ့သူ့အကြမ်းမှာအစိတားတစ်ခုခုရှိနေလို့ပါပဲ။ကားတိုင်းရဲ့ရလက်ကတော့ဖះနဲ့ပြန်လဲတင့်မြတ်လာတဲ့ဆက်ဆံရေးတစ်ခုဖြစ်လာနိုင်ခြင်းပဲ။ရှင်ပေါလုကကောရင်သဩဝါဒစာဒုတိယဆောင်အခန်းကြီး9အငယ်19မှာဖះသခင်သည်ခရစ်တော်အထဲ၌ရှိလျက်ရန်ကိုငြိမ့်စေ၍လို့ရေးထားပါတယ်။ခမရနဲ့ကျွန်တော်တို့ပါတစ်ဖက်ကကြည့်ရင်ရက်ဆက်ကြမ်းကြုတ်တယ်ဆိုပြီးယူဆနိုင်ပါလေတကယ်လို့ဖျားသခင်ဟာကျွန်တော်တို့အပြစ်တွေအပြစ်မဲ့တဲ့ယေရှုကိုမစီမဆိုင်တေခိုင်းမယ်ဆိုရင်ရက်ဆက်ကြမ်းကြုတ်လွန်ပါလေဒါပေမဲ့ကျမ်းစာကပြောထားတာဖျားသခင်သည်ခရစ်တော်အထဲ၌ရှိနေလျက်တဲ့ဒါကြောင့်အရင်အပတ်ကဟောပြောချက်ဟာတိတ်အရေးကြီးပါတယ်ဘာကြောင့်လဲဆိုတော့ယေရှုဟာဖျားသခင်မဟုတ်ခဲ့ဘူးဆိုရင်ဒါပေမဲ့ဖခင်သခင်ကယေရှုအထဲမှာရှိခဲ့တယ်။ခမားနဲ့ကျွန်တော်အတွက်အသေးခံဖို့ဖခင်သခင်ဟာတားတော်ယေရှုခရစ်တော်အသွင်နဲ့ဆင်းသက်လာခဲ့တယ်။ဒ
Dajang piyad kena jenoro yanyin nai mare. Piyane jenoro yanyin jema. Tachado sesan yidu yale. Piyane tine tobare. Elfa ma jeno mianuyare. Chedu yare. Tachekaro. Lene miari. Tachadli. Mibane tadmi sesan yiri. Piyane tine tobajema ve. Piyah jenoro chete sura. Korean terdengar sebagai bahucap cipte. Tuha kamyaru cino ubah cipte. Paulua tahu kaladi orang sa kanji ne angin sema. Taro di ngaku ciwe ngapu kuku suno muiye. Teujen si dua pipare. Kamyaha di loka jide ma tiaw teh sige mesuyanau. Yesu kamyap dua tekan pige umaba. Yesu jenar tu tekan ye bi surau nausu, jenar nale dabo paulai cinga, lu laje, atta lomu piang lege de cima be. Tapi me, tung piang bo lu le surau lo jenar tisi ke bale. Jansa piai taro yang ciro tu pao nudi, tarat taku ya zi cinga, piai de kendi, mimi nai dabadi do, taro suno muli dayang. Logi daru ko cedo mu iye, tung biaya ma yang cibu, tu pere lesangu, lekan ya yubu ba. Teka dua tengajin niya ubu masih biaya tua ya. Tiaga tiada tuji pelabi, tiaga jazwe ta pelare. Eri ubu mama, tiada tuji ya tu tengajin ko celamat desang labi re. Ti lu be, payah dekanya. Kamiaru di nyama, celamat dzam, yebi peni barai. Dah kongin bana celamat pide, di celamat apian, kuen loce, lumiao cie, tan xianje, yan yinje ne, tarat de yashime. Ngida pemana aro, kongin ya cuy wamu alu, biro tekin Yeshua lemat turha barai. Karai mo tekan gele tuet tau Yeshua lupi nangi raba. Di ne yeser tatale, di pegamu tu di ne ma piluba. Lekhan duya nama ma, kuala sini barai. Kamiaru nama piye ini nayon luba, Yesua piye ni barai. Biro lesaun dekuk kamiaru peni de. Tapi me peroma piye ama bibau, tu jenaru cipi me aten peroma makai mau. Mita ha peroma cama kai mau. Tu lesaun dekuk bibarai. Jenaru ma yuce jasi de, celama ko piasa bi, jesu dene, jenam lu abu, tamamu, lekan ya yu biro. Jenar tu tekan belu, jadi tu dene lu, pionai, barai. Tanne mian, pionai, barai. Kalau mian jenar le masuk tahun jenar tu zon dia awsi mesuain. Tapi saya ingat suatu cingu tung piu jemarai. Balu le sura, suk tahun jenar di le sanggu, lekhan ya yu nai lu ba. Tahu pionai yang lu cimarai. Di nyama di le sanggu, lekhan ya yu lu tu zon dia awsi jen si balai me. Jenar ni ne, saya makau mau, jadi tu jemarai, jadi piu ye sura segala ni ne. Yoshin has su down jet ku down lu barai. Daha yong chi mu pobya le nila ma. Kamiya chai de suyin di le saungu le khan ya yu nit ku ba. Degelo kamiya lu asende ma piet de u suyin. Di tengan za ma chen miya yi shi o ma piet lu. Kwen ye de miya yi ya o ma mo lu. Piya bi khan ya le lu ma khan za zi jama hu. Dawi me kamiya lu di nya ma be su down jen suyin. Atta ma trape say te ya ni di nya ma su down lu ya barai. Tan trape su down kai mi kamiya lu shak kwe ya ma lu chi ma hu. Di lu say te ya ni su down bi. Piyaya le saungu le khan ya yu zi jama re. Kamiya lu nalong na are ya ni. Di segala ni ulai supi ba. Tapi Yesus pia, cara yang boring, jenuh tu tekan pido jang, Yesus temai. Jenuh buat naik, mami gedo ayamnya tu, nunda ya ba i. Jenuh mawin dihu, tidamnya do ayamnya aluma, ya ku lebian laba bi. Kuro i kwen lo chen le saungu le khan ya yu ba i. Jano dwe karen bo ren, kuro piu ghe do ya miya gu yong chi guza ba i. Jano taong taan ni do bo wa gu u saung na yin, kwen a bi bu. Jano a kuro i tan shen do winyin no bhen, la yao yi bi zi do mu ba. Jesu di ma i, takin Yeshu.